ပြန်လာတဲ့သူတွေပြန်လာတဲ့သူတွေဟိုကြီးပဲပေါ့လေအဲ့လိုသူတွေရှိတယ်ပေါ့သူငွေချင်းတယောက်လာပြီးလာပြီးရပါအဲ့လိုသူတွေကိုရွေးပြီးတော့ boost လုပ်ခြင်းနဲ့ target ထားခြင်းဘယ်လို target ထားမှာဆိုပြီးတော့ဗာမေးတာပေါ့အဲ့တော့အာဘယ်လိုရွေးရမှာပေါ့လေအားလုံးမင်္ဂလာပါကျွန်တော်နာမည်ကကိုဆိုင်ပါအမွေရဲ့ trainer ပါအာဒီနေ့မှလည်းထုံးစံတိုင်းပဲပေါ့လေအရင်ဘက်ကတိုင်းပဲကျွန်တော်ကဒီအခုစပြီးတော့ဖူးစုပ်နေတဲ့အတွက်အာသုံးဝင်မဲ့ဒူရွေးတဲ့ audience ကြီးတခုပြောပြပေးချင်ပါတယ်အာဒါကတော့ပြောမယ်ဆိုကျွန်တော် covid တုန်းကပေါ့လေ covid တုန်းကနေပြီးတော့ idea တခုရတာပါအဲ့ဒါပါလဲဆိုတော့ဟိုမှာအာဒီပေါ့လေပြပနေပြောင်းသွားနိုင်ငံကိုပြန်လာတဲ့သူတွေပြန်လာတဲ့သူတွေကိုကြီးပဲပေါ့လေအဲ့လိုသူတွေရှိတယ်ပေါ့သူငွေချင်းတယောက်လာပြီးလာမပြရပါအဲ့လိုသူတွေကိုရွေးပြီးတော့ boost လုပ်ခြင်းနဲ့ target ထားခြင်းဘယ်လို target ထားမှာဆိုပြီးတော့မမေးတော့အဲ့တော့အာဘယ်လိုရွေးရမှာပေါ့လေတောင်းနေတော့တနည်းရှိသေးတယ်အဲ့ဒါကြတော့ပါဆိုဒီအားကြတော့ကျွန်တော်တို့ပြပမှာနေဒီဘက်မှာလောက်လို့ပြီးတော့မှာပေါ့လေမြန်မာနိုင်ငံပြောင်းလာတဲ့သူတွေအားလုံးတခုရှိတယ်အဲ့ဒါကြတော့ပါလဲဆိုတော့ကျွန်တော်ဥမာစင်ကာပူနေတဲ့နေရာမှာအာမြန်မာနိုင်ငံသားတွေစင်ကာပူမှာရောက်နေတဲ့မြန်မာနိုင်ငံသားတွေကိုပူဆိုခြင်းလဲဆိုဘယ်လိုပြောရမလဲအဲဒီထိုင်းမှာရောက်နေတဲ့ထိုင်းမှာရောက်နေမြန်မာနိုင်ငံသားတွေပဲထိုင်းနိုင်ငံသားပေါ့မြန်မာနိုင်ငံသားတွေပဲဘယ်လိုပူဆိုမလဲအဲ့လိုလူတွေရောဘယ်လိုမျိုးရွေးလို့ရမလဲဆိုတာကိုကျွန်တော်ဒီနေ့ဗီဒီယိုဒီမှာ share ရုပ်ပေးပါချင်ပါတယ်အခုဒီပြောမယ့်နေရာပေါ့လေကျွန်တော်ရဲ့ user ပေါ့နည်းနည်းလေးအာမတိကြတော့မှားတော့လည်းရှိကောင်းရှိလိမ့်မယ်ပေါ့အဲ့တော့ပထမဆုံးအာအနေနဲ့မလုပ်လို့ရလဲဆိုတော့အာကျွန်တော်တို့ဟိုအခု view my audience ကအာမြန်မာနိုင်ငံကိုပြောင်းဝင်လာမဲ့နိုင်ငံသားမှလုပ်တဲ့အလုပ်မှားတွေပေါ့လေဒီမှာကြီးမြန်မာနိုင်ငံနဲ့ပြောင်းဝင်လာမဲ့သူတွေကို push နေတယ်ဆိုရင်ဘယ်လိုလုပ်လို့ရလဲဆိုတော့အာတည်ချာလာတော့ဗျာမြန်မာနိုင်ငံလုံးကိုရွေးပြီးတော့ထောက်လိုက်တယ်ဆိုရင်ကျွန်တော်တို့ audience ကအရင်ကျေသွားပြီအရင်ကြွေးရတာခက်သွားအဲ့တော့ဘယ်လိုမျိုးလုပ်လို့ရလဲဆိုတော့ဥပမာဒီမြန်မာနိုင်ငံသားကိုဝင်လာမဲ့သူတွေရှိတယ်နေသမျိုးတွေမှာသွားပြီးတော့ကိုကနေပြီးတော့ပူဆိုလို့ရတယ်ဒါ location ပြင်မဲ့ထောက်ဘာမှမခက်ဘူးအဲ့နေသမျိုးတွေကိုသွားပြီးတော့ဘောလေးဒီပေးချင်းမထောက်ပြီးတော့ဒီမြန်မာနိုင်ငံထဲကိုပြောင်းလာမယ်လူသမားတွေပြင်ပြီးကြောင်းရလို့ရတယ်ပေါ့ဒါကတော့ usually ပါဒါမှမဟုတ်တပြီးတော့မတိကြသေးဘူးပေါ့ပူပြီးတော့တိကြတယ်ဆိုဘာသုံးရလဲ interest နဲ့သုံးလို့ရတယ် interest ကိုသုံးပြီးတော့ tool တွေဆက်ချပြရတယ်အာ interest ကခုဆိုပါတော့ဗျဒီ new တစ်မျိုးမှာရှိတယ်နိုင်ငံခြားမှာအလုပ်လုပ်နေတဲ့သူနှစ်သုံးနှစ်လောက်အလုပ်လုပ်နေတဲ့သူအဲ့မှာလည်း Facebook သုံးတယ်အဲ့လိုလုပ်ပြီးတော့ဒီမှာပြန်လာတဲ့သူနဲ့ဒီမျိုးမှာပဲနေတယ်ဘာမှအလုပ်မလုပ်တဲ့သူနဲ့အားကွာမယ် Facebook မှာသုံးတဲ့ activity ဘာကွာမယ်စနာကြီးတဲ့ခါကျတော့အဓိကပေါ်နေတာ interest ကြီးပေါ်နေပါတယ်အဲ့တော့ကိုကဘာလို့လုပ်ရလဲဆိုတော့ဒီမြန်မာနိုင်ငံဒီမျိုးတမျိုးမှာရှိရတဲ့မှာနိုင်ငံသားမှာအလုပ်လုပ်တဲ့သူတွေကိုကိုကယူထုတ်ချင်တယ်ဆိုရင်ကျွန်တော်နေဆက်မျိုးပဲထောက်နေဆက်မျိုးလေးဒါမှမဟုတ်နိုင်ငံသားနေပြီးတော့အာပြောင်းဝင်လာတဲ့သူတွေအနည်းနာမျိုးလေးတခုထောက်ပြီးတော့ဘာလို့လုပ်ရလဲဆိုတော့ထိုင်းနိုင်ငံမှာရှိတဲ့နာမည်ကြီးတဲ့ TV channel တွေထိုင်းနိုင်ငံကလူတွေစိတ်ဝင်စားမယ် interest တွေပြီးတော့ကြွေးလိုက်ဆိုရင်လည်းမြန်မာနိုင်ငံထဲမှာရောက်နေ location ကမြန်မာနိုင်ငံဖြစ်တဲ့အတွက်ကြောင့်မြန်မာနိုင်ငံထဲမှာရောက်တဲ့သူတွေဘာငယ်မှာရတဲ့သူတွေဒီဘက်က interest တွေကကြတော့ဥမာထိုင်းနိုင်ငံက channel ထိုင်းနိုင်ငံ interest တွေဟိုထိုင်းနိုင်ငံနဲ့လုံးဝဆက်စပ်တဲ့ဟာကြီးပဲရွေးပြီးတော့ထပ်လိုက်တယ်ပြီးဆိုရင်ကြတော့ဘာရမလဲဆိုမြန်မာနိုင်ငံမှာရောက်နေတယ်ဒါပေမဲ့ထိုင်းနိုင်ငံ interest တွေတက်တဲ့ခါကြတော့ပြောမယ်ဆိုရင်ဒီအာနိုင်ငံသားမှာထိုင်းနဲ့ access တွေရှိပြီးသားသူအနည်းဆုံးတော့ထိုင်းနဲ့ access တွေရှိပြီးသားထိုင်းနဲ့မစိမ့်တဲ့သူတွေပဲရမယ်အဲ့တော့ကျွန်တော်တို့အာကျမ်းမြတ်ဘာလို့ရလဲဆိုတော့ဒီရင်းနှောထိုင်းမှာရှိပြီးတဲ့သူတွေထိုင်းနဲ့အသွားလာရှိပြီးတဲ့သူတွေမြန်မာနိုင်ငံနဲ့ပြောင်းနေတဲ့သူတွေရွေးလို့ရပါတယ်အဲ့လိုပါပဲကိုကနေပြီးတော့ဥမာစင်ကာပူရောက်နေတဲ့ပြည်မာလေးကိုပဲရွေးခြင်းနဲ့ထိုင်းမှာရောက်နေမြန်မာလူကြီးပဲရွေးခြင်းနဲ့အဲ့လိုသူတွေကြီးပဲပူးစလုပ်ခြင်းနဲ့ဥမာဆိုပါစို့ကိုကနေပြီးတော့ငွေလွှဲတာတော့ပေါ့လေဥမာငွေနိုင်ငံငွေပြန်လွှဲခြင်းနဲ့အာထိုင်းလူသမားတွေကိုပူးစလုပ်ပေးခြင်းနဲ့ဆိုရင်မြန်မာလူပဲရွေးခြင်းမလိုလို့ရတယ်ဆိုထိုင်းနိုင်ငံသွားပြီး location တော့ပြီးတော့ဒီဘက်ကမြန်မာနိုင်ငံမှာရှိတဲ့ TV channel တွေအာ interest တွေမြန်မာနိုင်ငံစိတ်ဝင်စား celebrity မင်းသမီးတွေပဲရွေးလိုက်တယ်ပြီးဆိုရင်လည်းထိုင်းမှာရောက်နေတဲ့မြန်မာလူသမားတွေကိုကြောက်ဖို့အတွက် chance များကြီးရှိပါတယ်เนาะအဲ့တော့ဒီနည်းနဲ့ကျွန်တော်ရွေးလို့ရပါတယ်အာဒီနည်းလေးကလည်းတကယ်လို့ကိုယ့်လုပ်ငန်းနဲ့ဆက်စပ်မယ်ဆိုရင်အများကြီးရောအကျိုးရှိမယ်လို့ပြောပါရစေ။ Okay ဒီဘက်မှာကျွန်တော်ပြောပြပေးခဲ့တဲ့ဒီနိုင်ငံသားမှာအလုပ်လုပ်နေတဲ့သူတွေဒါမှမဟုတ်ပြည်ပပြန်လာခဲ့တဲ့ပြည်ပကနေပြီးတော့ပြည်ပပြန်လာခဲ့တဲ့လူသမားတွေအတွက်ပေါ့ target ရွေးတာတွေက mate တွေအတွက်တကယ်လို့အကျိုးရှိခဲ့တဲ့အတိတ်ကိုတိုးရခဲ့တယ်ဆိုရင်ကျွန်တော်ကို comment မှာ foreigner လို့ရိုက်ခဲ့ပေးပါဦး comment